လူလူတော်မှာရေးသားထားတဲ့နေစရာအင်္ဂလိပ်လို့အမည်ရတဲ့ဘာသာပြန်ဝတ္ထုတွေကိုဖတ်ပြပေးချင်ပါတယ်ခင်ဗျာ။နေစရာအင်္ဂလိပ်မာတိုရဲ့အသက်82နှစ်သာရှိလာပါရော။သူမှာကိုပိုင်အင်္ဂလိပ်ရဲ့လို့တခါမှမရှိခဲ့ရစဘူးပါ။တကယ်ပါတစ်လုံးသူကကိုပိုင်အင်္ဂလိပ်တစ်လုံးရှိကျင်တာပါ။သူလည်းနေမယ်၊သူ့သားသမီးတွေလည်းနေမယ်၊သူ့မြေးတွေလည်းနေမယ်ပေါ့လေ။ဒါပေမဲ့သူဘယ်လောက်ပဲတန်တာတန်တာတခါမှအကောင့်ထဲမပေါ်ခဲ့ရှာပါဘူး။ဘယ်သူအဖြစ်ကြောင့်ဒီလိုဖြစ်ရတယ်လို့လဲသူမပြောတတ်ပါဘူး။သူ့ဘဝကကြောင်းဆောင်မလို့လာကလာစားကအလွန်နှဲလေလား။ကံမကောင်းအကြောင်းမလားလို့လား။သူ့အိမ်မက်ကလေးကိုအကူညစ်အကောင့်ထဲပေါ်ပြီးမဲ့ပုပ်ကူမျိုးကလည်းမရှိလေလို့လား။အခုဆိုရင်သူ့သားသမီး၃ယောက်ကသူ့ကိုကြီး၈ယောက်ရရှိစေခဲ့ပြီ။သူမြေအကြီးဆုံးကတော့မြေကလေးတယောက်အဖိုးကိုလက်ဆောင်ပေးမဲ့ဆဲဆဲဖြစ်လာပါပြီ။ဒါပေမဲ့မာတူကတော့စာတင်ကျောင်းကကျောင်းသားတွေရဲ့စပိန်ထားစရာတဲကြီးပေးကအဖီလေးထဲမှာနေနေရတော့မှာမာတူဟာဒီအဖီထဲကိုရှစ်နှစ်သားကလေးကရောက်လာတာလေ။သူရွာကထွက်ပြေးလာတော့ပထမအဆုံးဒီအဖီလေးထဲသူရောက်လာတာပဲ။ဒီမှာပဲမိမရတယ်။ဒီမှာပဲသူကလေးတွေမွေးတယ်ဒီမှာပဲသူမြေးတွေရတယ်အခုတက်ထီလဲသူဒီအဖီလေးတွေမှာပဲနေရတော့ဒီเจ้าမှာသူចောင်းဆောင်လုပ်ခဲ့တာ54နှစ်ရှိပါပြီ Dash တွေအုပ်စုတဲ့ခေတုံးကဒီเจ้าက Dash အထက်တန်းเจ้าအဲ့ဒီကလေးကသူကចောင်းဆောင် Now အင်ဒိုနီးရှားအထက်တန်းเจ้าဖြစ်လာတယ်အဲ့ဒီတော့လဲသူကចောင်းဆောင်မာတူငငယ်လေးကတော့ဒီចောင်းကပဲသူ့အတွက်ตาရာဖြောင့်ဖြူးတဲ့ចောင်းကြမဲ့အနာဂတ်ကိုဖြစ်လာစေလိမ့်မယ်လို့သူကထင်ခဲ့တယ်။အဲ့ဒီတုန်းကတော့ចောင်းဆရာတွေကလည်းသူ့ကိုမုံဘူးပဲဘူးလေးတွေပေးကြတယ်။ចောင်းအကြီးများကလည်းပေးကြတယ်။ចောင်းသားတွေကတောင်းမှသူတို့စပိန်လေးတွေကိုပွတ်တိုက်တန်ရှင်းပေးရင်မုံဘူးပေးကြသေးတယ်။ဒါမဲ့အဲ့လိုနေရွက်တွေကတနေ့တော့ရုတ်တရက်ကြီးကုန်ဆုံးသွားပါလေရော။သူနေရာကိုဂျပန်တွေရောက်လာလေဂျပန်တွေကအကြောင်းကိုပိတ်လိုက်ပြီးအယတာစက်တပ်ဖွဲ့ဆိုတဲ့ဟေဟိုတပ်ဖွဲ့ယုံကြည်လုပစ်လိုက်တယ်အဲ့တော့မာတိုဟာအသက်30ရှိပြီဒီရွယ်ရောက်ခါမှဒုက္ခလှလှကြီးတွေ့ရတယ်သူသားသမီးအကြီးဆုံးကလေးကိုဂျပန်တွေကပြစ်တက်လိုက်တယ်မာရီဆိုတဲ့သားကလေးပေါ့အသက်မှ6နှစ်ရှိရသေးတာဒါကြောင့်မာတိုကအဲ့ညမှာမနေတော့ဘူးတသက်လုံးပြန်ကိုမလာတော့ဘူးလို့လဲဆုံးဖြတ်မိတယ်တို့ပေမဲ့သူဘာကြီးဆုံးဖြတ်ဆုံးဖြတ်သူဆုံးဖြတ်ချက်တိုင်းအတီးပြုတ်နိုင်စွမ်းသူ့မှာမရှိချာဘူးသူ့မှာကလေးတငယ်၃ယောက်နဲ့အတူမရကလည်းမကျမ်းမမာဖြစ်နေသေးလို့ဆက်နှစ်ပေ၈ပေသာကျဲတဲ့ဒီအဖီလေးတဲကိုပဲပြန်ပြီးခိုးဝင်ရပါတယ်သူ့လူကလည်းအရင်တိုင်းကြောင်းဆောင်ရယ်ပြီးတော့ကြောင်းရင်မူတဲ့အခုကျတော့မာတူကဒီစိတ်ကူးရန်တာတွေကိုတတော်လေးမောသွားပါပြီငယ်တုန်းကတော့လိုချင်တဲ့အိမ်ပုံစံတွေအိမ်မှရှိရမှာတွေအစုံပေါ့ဆူဂါနီရဲ့လမ်းညွှန်မှုနဲ့ဒီမိုကရေစီခက်တုံးကများကျောင်းအုပ်ကြီးကနေတဆင့်သူ့အတွက်အိမ်ဆောက်ဖို့ချင်းငွေလေးများစိုးဝါစီကရအောင်တောင်းလျှောက်ထားဘူးရဲ့ဒါပေမဲ့အဲ့ဒီတုန်းကဘာမှမရခဲ့ဘူးကျောင်းအုပ်ကြီးကဆိုရင်မာတူရဲ့မင်းလျှောက်လွာကိုမေ့ပြစ်လိုက်ပါကွာအဲ့ဒါနဲ့ဆက်ပြီးတခြားပြဿနာတွေတက်လာပါဦးမယ်အဲ့တော့မှဖွတ်တဲ့ညက်ကုံမှမို့စိတ်ရှိရှိထားပါကွာလို့ចောင်းអជីကအကြံပြုလိုက်သေးရဲ့။ဘာပဲဖြစ်ဖြစ်မင်းမနေစရာလေးတခုတော့တတ်တမတ်မတ်ရှိနေတာပဲ။ဒီဖီလေးကတန့်ရှင်းပါတယ်။ចောင်းနဲ့လည်းနှီးသေးတယ်။သူ့အတွက်တပြားတစ်ချက်မှလည်းမကုံရအောင်မို့လားတဲ့။အဲ့ဒီအချိန်လောက်မှာပဲမာတိုရဲ့မိမကចောင်းသားတွေကိုရောင်းဖို့မုန်းဆန်လေးတစ်ဆိုင်ဖွင့်ပါတယ်။ပထမတော့ဆိုင်လေးကရောင်းလိုက်ရတာလက်မလဲပါဘူးဒါကြောင့်မလို့မာတူကစိတ်ကူးရင်လာတယ်ဒီမုန့်ဆိုင်ကလေးကနေပြီးကဖီးဆိုင်လေးတိုးဖွင့်မယ်ဒီထက်ရောင်းအားကောင်းလာရင်စားသောက်ဆိုင်ကြီးဖြစ်လာအောင်လုပ်မယ်ပေါ့ဒါပေမဲ့ထင်သလိုဖြစ်မလာခဲ့ဘူးအဲ့ဒါဟိုလွန်ခဲ့တဲ့24နှစ်တုန်းကပေါ့အခု1983ခုနှစ်ရောက်လာပါပြီမုန့်ဆိုင်လေးကလည်းရှေ့ကအတိုင်းပါပဲစိတ်ကူးတဲ့ကစားတော့ဆိုင်ကြီးကလည်းစိတ်ကူးအပြင်ဘက်ထွက်ကြမလာဘူးစားတော့ဆိုင်ကြီးမပြောထားပါနဲ့သ
ူအမြဲတမ်းကအိမ်မက်မက်နေတဲ့နေစရာအင်္ဂလိပ်တောင်မှဖြစ်မလာပါဘူး။မာတို့ခမလုတ်တဲ့ဘလောက်ရှိရှိပင်စင်ရနိုင်တဲ့အတန်းစားတယ်လဲပါတာမဟုတ်ဘူး။သူ့လောက်ကအလကားနေစရာရတဲ့စာတင်ချောင်းမှလဲဝတာ။ဒါကြောင့်တခါမှာတော့အမျိုးသားနေအိမ်ရရှိရေးအဖွဲ့အပေါ်စားအင်္ဂလိပ်တလုံးရဖို့အတွက်စူးစမ်းကြည့်သေးတယ်။နှုတ်ပေမဲ့ကံကမကောင်းတော့ဘာမှမရဘူး။ဒါကြောင့်နောက်ဆုံးမှလက်လျှော့လိုက်ရတယ်။မာတိုးရဲ့အဖြစ်ကလည်းကိုပါအိမ်ပေါ်ပေါ်လေးတလုံးကိုပိုင်ဆိုင်မှုမဆိုးထားနဲ့တနေရရမှာငားလို့ရမ်းလို့မှမနေနိုင်ခဲ့ပါဘူး။သူ့ဘဝမှာလူကလေးကချီနေရပုံနဲ့ဆိုင်တော်သေးရဲ့ဆိုတာမျိုးတစ်ခုပဲပြည့်သိမ့်နေစရာရှိပါတယ်။မွေးကလေးကတည်သွားရောအိမ်နဲ့မနေရတဲ့လူတွေလောကမှာအများကြီးမဟုတ်လား။စီလီဝေါန်တရားကြီးအောက်မှာပဲမွေးခဲ့တယ်။အဲ့ဒီအောက်မှာပဲကြီးပြင်းခဲ့တယ်။အသက်65နှစ်အရွယ်အထိဒီတရားအောက်ပဲဆိုတဲ့လူမျိုးတွေလည်းရှိသေးတယ်။ဒါရင်နဲ့စားလိုက်ရင်မာတိုကဖြည့်သိမ့်လို့ရပါသေးတယ်။တချို့များမြေထားတန်လန်းပေးမှာတဲ့ဂျပန်တွေနဲ့ပလတ်စတစ်တွေကိုမိုးကာပြီးအိမ်လုံးနေကြရတယ်။မြေကဘာကြည်လဲဒါမျိုးတွေအများကြီးပဲ။လို့ပေမဲ့လို့မာတိုကတော့သူ့စိတ်ကူးထဲမှာကိုပိုင်အင်္ဂလိပ်တစ်လုံးကတော့ရှိမြဲရှိနေတာပဲ။တခါတလေစကူပေါ်မှာပုံကလေးဆွဲလို့တခါတလေကုန်ကြမဲ့အဖိုးခါလေးတွေတွက်လို့တခါတလေပါခြင်းနဲ့အိမ်တော်မှုကလေးများတောင်းမှထဲ့လိုက်သေးတယ်။အဲအဲ့ဒီစိတ်ကူဘောကပြီးတဲ့နောက်တော့ဘယ်မှရောက်မလာတော့ဘူး။စိတ်ကူအားလုံးကလက်ထဲငွေရှိဖို့ဆိုတဲ့စီမားရောက်ရှိရင်ပြီးဆုံးသွားပါတယ်။နေရာပေါင်းများစွာကချေးငွေရဖို့စိတ်ကူတာမှလည်းမအောင်မြင်ကြပါဘူး။သူ့ကိုထောက်ခံမဲ့လူကမရှိဘူးလေ။ကျောင်းထဲရကလေးတချို့နဲ့သူနဲ့ရင်းရင်းနီးနီးဖြစ်တာရှိပါတယ်။ဒါပေမဲ့ရင်းနှီးမှုကလည်းအလွန်ဆုံးသုံးနှစ်ပါ။အဲ့ဒီတော့မုံဘိုးပဲဘူးလောက် secret တဘူးလောက်နဲ့ပြီးရတာပါပဲ။တခါမှာတော့သူ့နားထဲမှာလူတယောက်ဗျုံကနေချမ်းသာသွားတဲ့။ဘာဖြစ်လို့လဲဆိုတော့မမျော်လင့်ပဲအမွေရလို့ဆိုတာမျိုးကြားလိုက်ရတယ်။မာတို့အတွက်တော့အိမ်ကထွက်ပြေးလာခဲ့ရတာကလေးဘွားကလေးကမဟုတ်လား။သူ့ယောက်ခမကလည်းစက်သားတယောက်။စက်သားစီကဘာအမွေနဲ့မှမမျော်လင့်နိုင်ပါဘူး။ထီလက်မှတ်များဝယ်နိုင်ထိုးနိုင်ရင်မျော်လင့်ချက်ရှိပါရဲ့။သူတက်နေတဲ့လောက်အကြိမ်ကြိမ်ထီထိုးမှုပါတယ်။ဒါပေမဲ့ထီကလည်းမပေါက်ပါဘူး။ပြည့်ခဲ့တဲ့ဘတ်တုံးကတော့သူ့တန်တာချက်ဟာအထုတ်ထိတ်ကိုရောက်သွားတော့တယ်။သူဝတ္ထုတစ်ပုဒ်ဖတ်တယ်လေ။အဲ့ဒီဝတ္ထုထဲမှာလူတစ်ယောက်ကဘုရားသခင်စီစာရေးတောင်းလို့ငွေများရတဲ့။ဒီလူကသူဘလို့ကြက်တဲဆင်းရဲနေပါတယ်သူကလေးတွေလည်းနေမကောင်းဖြစ်နေကြပါတယ်သူမှလည်းပတ်စံလုံးဝမရှိပါဘူးဒီစာကိုစာဖို့သမားကဖတ်ရတဲ့အခါအဲ့ဒီစာကိုစာဖို့သမားကတနာပြီးငွေကြီးထောက်ပံ့ကူညီတယ်ပေါ့မာတိုကအဲ့လိုဖတ်ရတော့ဒီလူစိတ်ကူကိုရေမောမိတယ်ဟုတ်လဲဟုတ်တဲ့လူပဲလို့နှုတ်ပေမဲ့တဖြည်းဖြည်းနဲ့ငါလဲဒီနည်းမျိုးနဲ့အိမ်တလုံးရရင်ရနိုင်တာပဲလို့အကြံရလာတယ်လေ။စာဘုသမားတယောက်ကဖြစ်ဖြစ်ရဲတယောက်ကဖြစ်ဖြစ်တခြားလူတယောက်ကဖြစ်ဖြစ်သူ့ကိုတနာပြီးဘုရားသခင်ကိုစားအကူအညီပေးကောင်းပေးနိုင်တာပေါ့။ဒါကြောင့်တင်းလာနေညနေရောက်တော့မာတို့ခမနှလုံးတုံတုံယဉ်ခုန်ခုန်နဲ့အလားတူစာမျိုးတစ်စောင်ဘုရားသခင်စီကိုရေးဖို့အတွက်လုံမိပါတော့တယ်။မာတို့ကလေးစားချစ်ခင်ရသောဘုရားသခင်ဒီစာမျိုးဘုရားသခင်စီကိုရေးရတာကျွန်တော်မျိုးတကယ်ပဲအားနာပါတယ်လို့စားလိုက်တယ်။သူ့ဒီစိတ်ကူးမျိုးဟိုလူထက်အရင်မရမိတာလည်းစိတ်မကောင်းဖြစ်နေရတာအမှန်ပါ။ဒါပေမဲ့ကျွန်တော်မျိုးမတတ်နိုင်လို့ပါ။တစ်ချိန်လုံးကျွန်တော်မျိုးဘာဖြစ်နေလဲဆိုတာဘုရားသခင်သိပါတယ်။ကျွန်တော်မျိုးအိမ်ပိုင်လေးတစ်လုံးနဲ့နေချင်တာ။ငငယ်ကလေးကပါ။အဲ့ဒီအတွက်ကျွန်တော်မျိုးဘယ်လိုစုဆောင်းခဲ့တယ်။ချင်းကားချဖို့ဘယ်လိုတိုးရှုခဲ့တယ်ဆိုတာဘုရားသခင်အသိပါဘုရားသခင်အိမ်တလုံးဆိုတာလောကီရေးရပါကျွန်တော်မျိုးသိပါတယ်ကုသိုလ်ရဖို့နဲ့ဘာမှမဆိုင်တဲ့လူလိုအပ်ချက်ပါလောဘလိုပဲဆိုပါစို့ဒါကြောင့်အန္တရာယ်ရှိကောင်းရှိနိုင်ပါတယ်ဘုရားသခင်ကကျွန်တော်မျိုးကိုအိမ်တလုံးတော်တော်စောစောကလေးကပေးထားတယ်ဆိုရင်ကျွန်တော်မျိုးနဲ့ဘုရားသခင်ရဲ့ဆက်ဆံရေးဟာအခုအချိန်ထိအခုလောက်နှွေးထွေးခြင်းမှနှွေးထွေးပါမယ်။အ
အဲ့ဒီအိမ်ဟာဘုရားသခင်နဲ့ကျွန်တော်မျိုးခြားမှာအတားဆီးဖြစ်ကောင်းဖြစ်နေမှာပါဥပမာဆိုပါတော့ကျွန်တော်မျိုးကအဲ့ဒီအိမ်ကိုထိမ့်သိမ်းစောင့်ရှောက်နေရတာနဲ့ဘုရားသခင်စီကိုရှ िख ိုးဝတ်ပြုဖို့အတွက်အချိန်တွေနဲကျင်နေနေမှာပေါ့ဒါမှမဟုတ်အိမ်ရှိလို့ကျူးလွန်ပြမားမိတဲ့ပြစ်တွေကိုကျူးလွန်ပြမားနေချိန်မှာအိမ်ဟာလူတယောက်ကိုဘယ်လိုကုသမျိုးဖြစ်ပေါ်စေတယ်ဆိုတာတော့ကျွန်တော်မျိုးမသိတာအမှန်ပါကျွန်တော်မျိုးကတော့အင်္ဂလိပ်တလုံးလိုချင်နေတာမို့အမြဲတမ်းစူတောင်းနေတာပါကျွန်တော်မျိုးထောင်ပေါင်းများစွာသောညတွေမှာအိမ်တလုံးရပါစေလို့စူတောင်းနေတာဘုရားသခင်ကြားမိမှာပါအခုဆိုရင်ကျွန်တော်မျိုးဟာအသက်82နှစ်ရှိပါပြီမျက်စိတွေကလည်းတီမွဲလှပါပြီထိတ်ကလည်းပြောင်လှပါပြီအင်အားကလည်းချိနဲ့လှပါပြီဒီလောကထဲကကိုပိုင်အင်္ဂလိပ်တလုံးလိုချင်နေမှုယခုတတိဖြစ်နေသေးတာဘာကြောင့်များပါလဲလို့နားမလည်နိုင်စရာပါပဲကိုပိုင်အင်္ဂလိပ်ကိုသားသမီးများပေးခဲ့ကြင်တာသားသမီးများကမြေးများကိုလက်ဆင့်ကမ်းစေကြင်တာဘုရားသခင်ဒီတစ်ခါကျွန်တော်မျိုးဘုရားသခင်ကိုတစုံတရာပူဇော်တာဟာနောက်ဆုံးအကျင့်ဖြစ်ပါလိမ့်မယ်ကျွန်တော်မျိုးကဒီအိတ်ဖွင့်ပေးစာကိုဘုရားသခင်စီရေးပြီးဘုရားသခင်ရဲ့အသက်နှလုံးကိုတီးခေါက်ပြီးတော့နေအိမ်တလုံးကျွန်တော်မျိုးအတွက်ဂယုဏမိုးရွာသွန်းဖြူလို့ပေးတော်မူပါဘယ်လိုမျိုးရဲလို့ကျွန်တော်မျိုးမပြောကြလို့ပါဘူးအားလုံးဘုရားသခင်အလိုတော်တိုင်းပါဘာပဲဖြစ်ဖြစ်ရပါတယ်ဝန်းကျင်ကျင်နဲ့အိမ်ငယ်ငယ်ဖြစ်ဖြစ်နှစ်ထပ်အိမ်ဖြစ်ဖြစ်လမ်းဘေးကဖြစ်ဖြစ်ရွာလယ်ကဖြစ်ဖြစ်လူနေလို့ရရင်ပြီးပြီအင်္ဂလိပ်တလုံးလို့ခေါ်နိုင်ရင်ကျွန်တော်မျိုးပိုင်တာဆိုရင်တော့ပါပြီကျွန်တော်မျိုးလက်ခံပါပါပြီးတော့ဘုရားသခင်ကိုကျေးဇူးတင်နေမှာပါကျွန်တော်မျိုးရဲ့ကြောင်းပြချက်ကမကောင်းလာလို့ဘုရားသခင်ကိုတနာလာအောင်ကျွန်တော်မျိုးမလုပ်တတ်ရင်ဒါမှမဟုတ်ကျွန်တော်မျိုးအိမ်လိုချင်တာဘယ်လောက်တဲတဲတန်တန်ရှိတယ်ဆိုတာဘုရားသခင်သဘောမပေါက်ဘဲဖြစ်ချင်းဖြစ်နိုင်ပါတယ်ဒါပေမဲ့ဘုရားသခင်ဟာကျွန်တော်မျိုးဒီအိမ်အတွက်ဘယ်လောက်အယူမှုရှိနေတယ်ဘယ်လောက်ငမ်းမရဖြစ်နေတယ်ဆိုတာဘုရားသခင်သိမှာပါအလုံးစုံကိုသိတော်မူသောဘုရားပဲဟာပြီးတော့ဘုရားသခင်ဟာကျွန်တော်မျိုးအတွက်ဘယ်သင်းဟာအသင့်တော်ဆုံးဘယ်သင်းမှာတော့ကျွန်တော်မျိုးရလိမ့်မယ်ဆိုတာလည်းသိတော်မူပါပါဒါကြောင့်ကျွန်တော်မျိုးကဘာရဲလို့အကြံမပြုပြရစီနေတော့ဒါပေမဲ့ဘုရားသခင်ကျွန်တော်မျိုးရဲ့စံတဘယ်လောက်ပြင်းပြနေတယ်ဆိုတာလည်းဘုရားသခင်သိပါကျွန်တော်မျိုးရဲ့အခန်းကလေးကျွန်တော်မျိုးရဲ့အိယာကလေးနဲ့ကိုတကားကိုပြတင်းကလေးကိုတိုင်ဖွင့်ပစ်ရတဲ့ဘဝကျွန်တော်မျိုးရောက်ချင်တာကြာလာပါပြီဒီအဖီလေးတဲ့ကျွန်တော်မျိုး54နှစ်လုံးလုံးနေခဲ့ရတာခံစားခဲ့ရတာဘုရားသခင်သိပါကျွန်တော်မျိုးကိုမောင်းထုတ်တာကြောင်းဆရာကြီးနဲ့အဆင်မပြေတာဆရာတွေတချို့နဲ့စကားပြောရတာဘုရားသခင်ဒါတွေအားလုံးသိပါတယ်လေကျွန်တော်မျိုးပြောပြစရာမလိုပါဘူးကျွန်တော်မျိုးရဲ့စံတပြေဝသွားအောင်ဘုရားသခင်ဘယ်လိုဖန်တီးပေးမယ်ဆိုတာကိုတော့ကျွန်တော်မျိုးမပြောတတ်ပါဘူး။ဒါပေမဲ့ကျွန်တော်မျိုးရဲ့တောင်းပန်တိုးရှိုးချက်ကိုတော့ဘုရားသခင်ဖြည့်တင်းပေးတော်မူပါ။ဘုရားသခင်မှာလူသားတွေနဲ့တွဲထီမှုနှီးမျိုးပေါင်းအသိအတန်းရှိပါတယ်။တနာတတ်တဲ့တထေးတွေလူတတ်နိုင်တဲ့အဖွဲ့အစည်းတွေတမန်တော်ကြီးရဲ့လက်ဆောင်ဘယ်ပုံဘယ်နည်းနဲ့ဖြစ်ဖြစ်ပါလိမ့်။ကျွန်တော်မျိုးကတော့ကျွန်တော်မျိုးရဲ့အင်္ဂလိပ်ကိုအခုကိုလိုချင်လာပါပြီမာတဝသူ့ရင်ထဲဘလောင်ဆူနေတဲ့အချိန်မှာပဲစာကိုစာရိုက်ထည့်ဖို့အတွက်ထွက်လာခဲ့တယ်တဖက်သားကတနာကျင်နာလောက်တဲ့စာမျိုးတစောင်းမှမရေးနိုင်ကောင်းလားလို့လဲသူကဝမ်းနည်းမိသေးတယ်သူ့စာကဘုရားသခင်ကိုမပြောထားနဲ့စာဘုသမားကိုတောင်းမှတနာလာစေပါမလားလို့လဲအောက်မေ့တယ်ဒါပေမဲ့သူ့တသက်မှာဒီစာဟာအကောင်းဆုံးသူ့ရေးဘူးတာဆိုတာတော့သဘောပေါက်ပါတယ်မာတိုကသူ့ဘဝသူဝမ်းလဲနေတယ်အသုံးမချလိုက်တဲ့ငါလို့လဲအောင်းမိတယ်မချင့်မရဲလဲဖြစ်တယ်ဒါပေမဲ့သူ့စာဟာဘုရားသခင်ကိုတော့တနည်းတဖုံဖြစ်စေလိမ့်မယ်ဒါမှမဟုတ်တရားရောက်ကိုတနည်းနည်းနဲ့တော့တစုံတရာဖြစ်စေလိမ့်မယ်လို့သူမျှော်လင့်တယ်လေဒါဟာသူ့ကိုယ်သူလှည့်စားတာလဲဖြစ်ကောင်းဖြစ်မယ်သူ့စာကောင်းခင်ပုံကိုရောက်မတော်ပါဘူးသေးကြပါလေပထမဖတ်ရတဲ့စာပို့သမားကလည်းရဲမှာပဲမာတို့เจ้าကထွက်လာပြီးစာရိုက်ဖက်ဥတည်ခဲ့တယ်
မဝေးပါဘူးမီတာ600လောက်ဆိုရင်စားရက်ရပါတယ်သူစိတ်သူနှလုံးခုန်တန်းသူ့အသက်ရှင်မှုသူ့မျက်စိအမြင်အိုးသူ့လှုပ်ရှားမှုအားလုံးဟာမြင်နဲ့မထီပဲလေထဲလှုပ်ရှားနေတယ်လို့ပါပဲကတရာလမ်းပေါ်ခါတိုင်းလမ်းလျှောက်နေရတယ်လို့မဟုတ်ပါဘူးနေကြတယ်ပြေးလွှားနေခဲ့ရတယ်လို့ပါသူ့ခန္ဓာကိုယ်မှာမြေကအစွဲထက်ကင်းသွားပါပြီမိုးပြန်ပူပေါင်းကလေတွေသွင်းပေးလိုက်တဲ့ကြက်ပောင်ယူမျိုးဖြစ်နေပါပြီမာတူမမဖရာသခင်မင်းဘယ်သွားမလို့လဲဖရာသခင်စီစားစောင်းထဲမလို့ပါဘာလို့လဲကျွန်တော်မျိုးအိမ်တလုံးလိုချင်လို့ပါအခုကိုလိုချင်တာပါမာတူမင်းစိတ်ရှိရှိနဲ့မစောင့်နိုင်ဘူးလားကျွန်တော်မျိုးစိတ်ရှိရှိနဲ့စောင့်ခဲ့တာကြားလာပါပြီအေးအေးငါမင်းအတွက်တင့်တော်တဲ့အိမ်တလုံးကိုအသင့်လှုပ်ထားပါပြီတကယ်ပါလားဖရာသခင်တကယ်ပေါ့ကဲလာမာတူငါနောက်လိုက်ခဲ့ဂျေဇုတော်ပါဖရာသခင်မာတူကဖရာသခင်နောက်ကလိုက်သွားလိုက်တာနောက်ဆုံးတိမ်ထိုက်တစ်ခုနောက်မှာဝင်ရောက်ပျောက်ကွယ်သွားတဲ့အထိပါပဲအော်မာတူမာတူ